ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်လေးဘယ်လိုပြောမလဲဟိုလူပုဂ္ဂိုလ်တယောက်အကြောင်းကိုကျွန်တော်တုံယုံတန်ကျွန်တော်ဗဇက်ကထွက်ခဲတယ်ဆိုတာကိုကျွန်တော်ဒီလိုက်ထဲမှာကြည်ဘူးတဲ့အမျိုးတွေအကုန်လုံးသိမှာပါဟိုကျွန်တော်ကဖင်လန်ကမောင်ဆိုးပေါ့နော်အဲ့မောင်ဆိုးကိုကျွန်တော်အဓိကဥတီပြီးပြောမယ်ပြီးမှကျွန်တော်ရဲ့ဟိုနိုင်ငံရေးမှတ်ချက်တွေဟိုကျွန်တော်တို့ရဲ့လှုပ်ဆောင်မှုတွေကိုကျွန်တော်ပြီးမှဟိုအမျိုးလိုတင်ပြပါမယ်နော်သူကအဲ့လိုမျိုးကျွန်တော်ကိုလိုက်လွင်ပြီးတော့ကျွန်တော်နာမည်တွေနဲ့ပြောတယ်ဟိုပြီးတော့ချင်းအမျိုးသမီးတစ်ယောက်ရဲ့နာမည်ကိုပြောပြီးလင်း9ယောက်ယူတယ်10ယောက်ယူတယ်အဲ့လိုမျိုးတွေပြောတာဒါသူတို့ရဲ့ personal ကိစ္စဒါကျွန်တော် personal ကိစ္စအဲ့ဒါကနိုင်ငံရေးကိစ္စနဲ့ပတ်သက်လို့ဘာမှမဆိုင်ဘူးလို့တော့ကျွန်တော်ထင်တယ်ခင်ဗျနော်အဲ့ဒါတွေကိုသူကဟိုလိုက်ပြောပြီးတော့ပေါ့နော်ဟိုဗာလဲကြော်ထုံးသေးကိုအောက်ဖဲလမ်းမယ်လမ်းလိုက်လေကျွန်တော်ဟိုဘီးမဆိုင်ဘူးဒါပေမဲ့ကျွန်တော်နားလေထားတာတစ်ခုကတော့လေကျွန်တော်ညနေကနေကျွန်တော်ညနေပေါ့နော်ညနေပိုင်းလောက်ကထင်ပါတယ်ကျွန်တော်ပို့စ်ကူတင်ထားတယ်ကျွန်တော်ကပြည်တော်စုမြန်မာနိုင်ငံတော်ဒါစစ်စစ်ဖြစ်ပါတယ်နော်ကျွန်တော်မှတ်ပုံနေနံပါတ်လိပ်စာတိချပေးပါမယ်အဲ့နော်ဖင်လန်ကကောင်ကြည်နေလို့ရှင်လေဒီကောင်နာမည်တော့ကျွန်တော်မပြောချင်ဘူးကျွန်တော်မှတ်ပုံနေနံပါတ်ကကိုမြင်းဆောင်တေချာနားထောင်ထားပါနော်ကိုမြင်းဆောင်အမဇနိုင်31408နော်ဒါကျွန်တော်ရဲ့မှတ်ပုံနေနံပါတ်ဖြစ်ပါတယ်ကျွန်တော်ကမန္တလေးတိုင်းအောင်မြေတာဇံမြို့နယ်မှာနေပါတယ်ကျုံးရဲ့အနောက်ဖက်နော်စာတိုက်ကြီးနားမှာနေပါတယ်ခင်ဗျကျွန်တော်မျက်နှာကိုပြပြီးတော့အဲ့နားမှာမေးလိုက်လို့ရှင်လူတိုင်းသိပါတယ်နော်ဟိုသူကနေရပြောရဲလားဘာလားညာလားလို့ပြောနေလို့ပါဗျဒါကျွန်တော်ရဲ့ပုဂ္ဂိုလ်ရေးကိစ္စပါနော်အဲ့လိုပုပ်ကိုရေးကိစ္စကိုတိုက်ခိုက်တာကဒါနိုင်ငံရေးအဖြစ်မဟုတ်ဘူးဗျကျွန်တော်တို့သွားနေတဲ့နိုင်ငံရေးလမ်းကြောင်းကဘာလဲဆိုတော့ဟိုသူ့ကိုကျွန်တော်တစ်ခေါက်မေးဘူးတယ်သူကခုနပြောသလိုဟိုမင်းညာလည်းဟိုကိုမိုက်ကယ်ဇိုးကြီးပေါ့နော်ဒါကျွန်တော်ရဲ့ဒါအမျိုးသားရေးအကူကြီးပေါ့နော်အဲ तू ပြောသွားတယ်မင်းတို့ကထစ်ကနေရှိရွှေစည်းတက်လဲတက်ချုပ်ကြီးဒေါ်လာစည်းတက်လဲတက်ချုပ်ကြီးကုန်စည်နှုန်းနှင်းတက်လဲတက်ချုပ်ကြီးအဲ့လိုပြောနေကြလို့သူတို့ကအဲ့ဒါကိုထိုင်ဆဲနေကြတာအဲ့ဒါကိုကျွန်တော်ကပြောပြတာဟိုဒါအပြူသဘောဆောင်ပြီးအစတော့ပြောပြမလို့ဒီကောင်တွေကအဲ့ဒါကိုလက်မခံဘူးသူတို့ရဲ့ဟိုဟိုဘယ်လိုပြောမလဲအဓိကပလန်ကပေါ့နော်အဓိကပလန်ကဘာလဲဆိုတော့သူတို့ရဲ့အဓိကပလန်ကမြန်မာနိုင်ငံမှာအထီးကရုံများများဖြစ်လေဟိုပြီးလို့ရှင်မြန်မာနိုင်ငံမှာစီးလုံးမှုပြိုကွဲလေသူတို့နောက်ကလော်ပေးတဲ့လူတွေကပိုက်ဆံရတယ်တချို့ကတော့ထင်ကြတာပေါ့ဗျာတချို့ကထင်ကြတာဆိုတော့ဒီအနီဘက်ကလော်ပေးတဲ့ပန်ဆယ်လိုလို့ပေါ့နော်အနီဘက်ကနောက်ကနေလော်ပေးနေတဲ့ပန်ဆယ်လိုလို့အဲ့လိုမျိုးလူတွေပဲဟိုလှုပ်ရှားနေပြီးပိုက်ဆံရရလို့ထင်ကြတာသူတို့ကခုနပြောသလိုပေါ့နော်တစ်ချိန်လုံးကသူတို့ကဘာလဲတဘုံနေနော်အဲ့ကောင်ကတဘုံသူကိုယ်တိုင်အရင်တော့ပြောဘူးခဲ့တယ်ဒီကောင်တဘုံတဘုံကနေပြီးမှနော်မဲဆောက်ဒုက္ခတဲ့စခန်းကနေမှခွေးတိုးဘောက်ကနေပြီးမှပြည်ပကိုရောက်သွားတယ်မဲဆောက်ဒုက္ခတဲ့စခန်းကနေပြီးမှပြပကိုရောက်တော့တယ်အဲ့ကနေမှဟုတ်မလို့လို့ဟိုနာဆကကိုဘာဖြစ်တဲ့ညာဖြစ်တဲ့ဟိုဖားတယ်လို့လို့ရားတယ်လို့ဒီကောင်တွေကတဘုံဆိုတော့မြန်မာနိုင်ငံမှာဟိုလူသာဆွေးတယ်ဗျာအယိုးသာဆွေးတယ်အမှုမဆွေးဘူးဆိုတော့စကလုံးရှိပါရောဗျာဒီကောင်တွေရဲ့ဟိုပြစ်မှုတွေမှတ်တမ်းတွေကမြန်မာနိုင်ငံမှာဘလက်လစ်ထဲမှာပါထားပြီးသားသူတို့မြန်မာနိုင်ငံကိုပြန်ကတ်ချင်တယ်ပြန်လာချင်တယ်ဒါပေမဲ့သူတို့ပြန်လာချင်ပြီးတော့ရှောက်နေတဲ့လမ်းကမဟုတ်ဘူးဗျာထက်ကနေကြီးရဲ့နာဇာကကောင်စီကိုထဆဲတယ်တိုက်ချုပ်ကြီးကိုထဆဲတယ်အဲ့တော့ကျွန်တော်ကလည်းခုနပို့စ်တင်လိုက်တယ်ငါကမြန်မာနိုင်ငံသားတယောက်ငါဘယ်တုန်းကမှလည်းတဘုံမလုပ်ခဲ့ဘူးအခုလည်းတဘုံမဟုတ်ဘူးအရင်တုန်းကလည်းငါတဘုံမလုပ်ခဲ့ဘူးငါအရင်တုန်းကလည်းဒီစိတ်ပဲငါအဖေကစစ်သားတယောက်နော်ဘာရာဘူးလဲဆိုတော့မပြောတော့ပါဘူးပေါ့နော်တချို့သိရလူတော့သိတာပေါ့နော်ငါငယ်ကလေးကဒီပဲဟင်းကိုတောက်လာတယ်နော်အခုချိန်ထိအခုသက်ရွယ်ထိမနက်စာထမင်းစားရင်ပင်းမပိုင်မစားတတ်တဲ့ပုံစံမျိုးဖြစ်နေတာအဲ့လိုမျိုးပေါ့နော်ဒီကောင်တွေကဟိုဟိုမနေ့တနေ့ကမှနိုင်ငံချစ်တာလားအဲ့လိုမေးတော့ဟိုဒီနေ့ကကျွန်တော်ကိုမေးတယ်သူကမင်းဘယ်တော့ကနိုင်ငံရေးလောကထဲရောက်တာလဲတဲ့ကျွန်တော်အမှန်တိုင်းပြောတယ်ကျွန်တော်နိုင်ငံရေးလောကထဲရောက်တာကနိုင်ငံရေးလောကထဲဆိုတာကျွန်တော်ဟိုလွတ်တော်တွေပါတီတွေကြပါတီတွေမပြောဘူးနော်ပါတီရပါတီအာမီရအာမီပဲနော်ခုနအမြဲတမ်းကျွန်တော်ပြောဦးပါတယ်ကိုမိုက်ကယ်ဂျော်မြင့်ပေါ့နော်အခြေခံလူဒန်းစားများမြင့်တယ်ပါတီဥက္ကဋ္ဌကိုမိုက်ကယ်ဂျော်မြင့်နဲ့ကျွန်တော်နဲ့ဆိုရင်ညီကိုတမရပေါ့နော်ဟိုချစ်ခင်ရင်းနေကြတယ်သူ့ပါတီကိုကျွန်တော်ဝင်ပါလို့လည်းမပြောဘူးကျွန်တော်ကလည်းသူ့ပါတီကိုဝင်ပါမှုနဲ့ဘယ်တော့မှမပြောခဲ့ဘူးပြီးလို့ရှိရင်အခုမိုက်ကယ်ဇိုးကြီးပေါ့နော်မိုက်ကယ်ဇိုးကြီးဆိုလဲထုံနီး၎င်းပဲ तू ကပါတီဥက္ကဋ္ဌမဟုတ်ပေမဲ့သူတို့ပါတီကလည်းကျွန်တော်မြန်မာနိုင်ငံမှာအင်အားကြီးပါတီတစ်ခုပဲနော်
ေးဒါပေမဲ့မိုက်ကယ်ဇိုးကြီးကလည်းကျွန်တော်ငါညီမင်းငါပါတီကိုဝင်ပါလို့သူတခါမှမပြောခဲ့ဘူးကျွန်တော်လည်းကိုကြီးပါတီကိုဝင်မယ်လို့ကျွန်တော်တခါမှမပြောခဲ့ဘူးကျွန်တော်လုံနိုင်တဲ့ကိစ္စကိုကျွန်တော်လုံမယ်ကျွန်တော်သွားနေတဲ့လမ်းကြောင်းကိုကျွန်တော်သွားတယ်နော်အဲ့မှာသူတို့ကဟိုဘယ်လိုပြောမလဲနော်ဟိုဒီအဓိကကျွန်တော်ပြောချင်တာအဲ့ဒါပေါ့နော်ဒီနာဆာကကိုပဲထိုင်ဆဲနေလို့အလုံးမဟုတ်ဘူးကိုမိုက်ကယ်ဇိုးကြီးမနေ့ညပြောထားတဲ့စကားထဲမှာကျွန်တော်အရန်သဘောအကျဆုံးအနှစ်သက်ဆုံးစကားတစ်လုံးရှိတယ်ဗျအဲ့စကားကိုမနေ့ညကိုကျွန်တော်ဒီအကောင့်မှာပါပဲဗျနော်ကျွန်တော်ဒီအကောင့်မှာပါပဲကိုမိုက်ကယ်ဇိုးကြီးပြောထားတဲ့စကားတစ်လုံးဒါသူ့ကိုကျွန်တော်မျှဝေပြောတာမဟုတ်ဘူးနော်ဟိုဘယ်လိုပြောမလဲကျွန်တော်တို့မကြားဘူးတဲ့စကားမျိုးလဲသူတို့ပြောတတ်တယ်အေးကျွန်တော်ကလည်း तू မကြားဘူးတဲ့စကားမျိုးကိုကျွန်တော်တို့ပြောတတ်တယ်ဒါမျိုးညှိယူတာပေါ့ဗျာ तू ပြောလိုက်တဲ့စကားဘာလဲသိလားကိုအင်းကခေါင်းမိုးမလုံတာကိုနာဆာကကိုအတော့အပြစ်တင်လို့ရမလားနာဆာကလာဖာပြီးပါကျုပ်အိမ်ကခေါင်းမူးပေါက်နေတယ်ဆိုပြီးပြောလို့ရမလားကိုအိမ်ကခေါင်းမူးကိုကိုဖာရမယ်ကိုချန်စီကိုပြက်နေတာကိုနာဆာကကလို့နာဆာကကလာမဖာပေးဘူးကျွန်တော်အိမ်ကိုချန်စီကိုနာဆာကကလာကာမပေးဘူးလို့ပြောလို့မရဘူးကျွန်တော်အရင်တော့ကတခါဆွေးနွေးဘူးပါတယ်လူတဦးချင်းစီတယောက်ချင်းစီဒိုင်းကိုတောင်မပြောနဲ့ဟိုအသက်ခံရတော့ရှိတာပေါ့ဗျာအသက်ခံရတာရှိတာပေါ့ဆိုတာကိုဟိုလူတူးချင်းစီတယောက်ချင်းစီတိုင်းကိုသေတိုင်းနာဆာကကိုသွားဆွဲချလို့မရဘူးလူတူးချင်းစီတယောက်ချင်းစီတိုင်းကိုတောင်မပြောနဲ့အိမ်အောင်လူတစုလည်းမပြောနဲ့ဘူးရက်ကွက်တရက်ကွက်ချင်းစီတိုင်းတောင်မှကျွန်တော်တို့ဒီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကနေမှလိုက်ပြီးတော့လုံခြုံရေးကင်းစခန်းနေချထားပေးပြီးမင်းကိုလိုက်ကြည့်ပေးနေရမှာလားငါ့ကိုလိုက်ကြည့်ပေးနေရမှာလားဘလို့လို့ဖြစ်နိုင်မှာလဲဒါကြီးကအဲ့တော့အဲ့ဖင်လန်ကနေတဲ့အဲ့ကိုကျွန်တော်တို့အာနေတဲ့ကောင်ကိုကျွန်တော်တခုမေးဘူးတယ်ဗျအေးမင်းသားမြန်မာနိုင်ငံပြန်လာပြီးတော့မင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီမှာမင်းတာဝန်ထမ်းဆောင်ရလို့ရှိရင်မင်းသားနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဖြစ်ရင်မင်းဘာဆက်လုပ်မှာလဲလို့ကျွန်တော်မေးကြည့်ဘူးတယ်အဲ့တော့ तू ကအားလဲငါဝန်ကြီးဌာနတွေအကုန်လုံးလိုက်ရှင်းမယ်အာဘာဟိုဘာလို့ပြောမလဲခြားစားမှုတွေရှင်းမယ်ဖရဲသီးတွေဖော်ထုတ်မယ်ကောင်းလိုက်တဲ့စကားဗျာနားထောင်လို့တော့ကောင်းတယ်အဲ့ကိစ္စကြီးကိုတကယ်လုံနိုင်ဖို့ကလွယ်ပါမလားစဉ်းစားကြည့်ပါနော်ဒါကျွန်တော် तू ကို तू ရဲ့ဒီ insulation ကိုကျွန်တော်ပြောပြတာ तू ရဲ့ညံကြီးအဲ့လောက်ပဲမိတာလားကျွန်တော်စဉ်းစားကြည့်တာ तू ကိုကျွန်တော်တခုမေးကြည့်ချင်တာမနေ့ကကျွန်တော်တခုမေးလိုက်တယ်ဒါကျွန်တော် video call မှာမင်းကနိုင်ငံရေးစာတွေကိုမင်းကဒီဟိုစာထဲမှာဖတ်ပြီးတော့ဥပဒေပုံမှန်ကဘယ်လောက်ပါဘယ်ချမ်းသာဘယ်လောက်ပါပြောလို့မင်းကနိုင်ငံရေးကိစ္စတအားသိနေလို့ရှိရင်လို့ငါပြောပြမယ်2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန် sorry 2008ဖွဲ့စည်းပုံအခြေခံဥပဒေစာအုပ်ပေါ့နော်အဲ့စာအုပ်ရဲ့မာတိကာကနေညီကုန်းတိစာမျက်နှာဘလောက်ပါလဲမင်းသိလားလို့ကျွန်တော်တလုံးနဲ့မေးလိုက်တယ်သူ့ကိုအဲ့မှာ तू ဟိုရုံရင်ဆန်ကဖြစ်သွားပြီ तू ဘာမှမသိဘူးဒီကောင်လေးကဒီကောင်လေးဘာမှမသိဘူးနော်ပြီးလို့ရှိရင်ကျွန်တော်ပြောပြအောင်မယ်ဟိုသူ့ရဲ့ညံညံသွေးဆိုတာလေနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဆိုတာတအားမြင်သွားပြီတအားမြင်သွားပြီကျွန်တော်သဘောတိုင်းမေးလိုက်တာမင်းဘာလာလောက်မှလဲလို့မင်းဘလို့အုပ်ချုပ်မှလဲလို့မေးလိုက်တော့တအားမြင်သွားပြီနော်အဲ့ဒါဒီကောင်ရဲ့အစင်ရဆိုလို့ရှိရင်ကျွန်တော်တို့ရက်ကွက်အုပ်ချုပ်ရေးမှုပေါ့နော်အဲ့ဒါလည်းမြင်သေးတယ်ยาไอ้มูไม่เปล่าเนี่ยดิกองกั๊วใส่มูอึนหลอกတော့မရှိဘူးကျွန်တော်ပြောပြမယ်กั๊วใส่มูอึนหลอกတော့မရှိဘူးဒီกองนี่อ่ะเนาะနိုင်ငံเจ้าก็นี่มาแหมๆอ่าแม้ကျွန်တော်တို့မြန်မာနိုင်ငံမှာတည်ငြိမ်အေးချမ်းမှုပြတ်ပြားမယ်เนาะအထီးကယုံနေဖြစ်ကြမယ်အဲ့လို့ဆိုလို့ရှင်ဒီกองပိုက်ဆံရမှာဒါကသူ့ရဲ့ဟိုဘယ်လိုပြောမလဲသူတို့ရဲ့ဥတီချက်ပေါ့เนาะအဲ့တော့ကျွန်တော်တခုမေးကြည့်ခြင်းတယ်တခုမေးကြည့်ခြင်းတယ်ဆိုတာကျွန်တော်သူ့ကိုအပြစ်ပြောတာမဟုတ်ဘူးเนาะကျွန်တော်နားလဲတယ်လို့ပဲပြောပြတာဒီกองကနိုင်ငံတကာ sorry နိုင်ငံတကာတောင်ဖြစ်နေပါ යි ဒီဖင်လန်နိုင်ငံမှာတွားနေတယ်ပေါ့เนาะဖင်လန်နိုင်ငံမှာသွားနေတော့ဖင်လန်နိုင်ငံဆိုတော့ဗျာကျွန်တော်လေကျွန်တော်တသက်လုံးမှာကျွန်တော်နိုင်ငံသားဆိုလို့ပေါ့เนาะကျွန်တော်မှတ်မိတယ်ဗျာကျွန်တော် 1999 2009 နှစ်လောက်ကပေါ့เนาะကျွန်တော်အိန္ဒိယနိုင်ငံမဒရက်စ်မြို့ကိုရောက်ဘူးတယ်ဒါကျွန်တော်နိုင်ငံနဲ့ကထွက်သွားပြီးတော့ပြည်ပောက်ပေါ့เนาะအဲ့တုန်းကကျွန်တော်တို့ကအရသားပဲရှိသေးတယ်ပေါ့ဗျာအဲ့တုန်းကကျွန်တော်နိုင်ငံသားကိုသွားတယ်ဆိုတော့ကျွန်တော်ဟိုမိသားစုများကဟိုကားပစ္စည်းရောင်းဝယ်လောက်တာပေါ့เนาะไอ้เคไอ้ขาก็ဆိုလို့ရှင်တော့ကျွန်တော်ကားပစ္စည်းအယောင်းဝယ်ကျွန်တော်ဦးလေးနဲ့ဒီကားပစ္စည်းကိုကျွန်တော်လိုက်တင်ပြီးတော့အဲ့မှာသွားတော့ကျွန်တော်တို့ကားပစ္စည်းဝယ်နေတဲ့အဲ့ဟိုဘယ်လိုပြောမလဲဟိုဟာရဲ့ဟိုပိုင်ရှင်ပေါ့နော်ပိုင်ရှင်ကျွန်တော်တို့ကားပစ္စည်းဝယ်တဲ့ဟိုကလားပေါ့ကလားဆိုတော့ဟိန္ဒူကလားတွေပေါ့နော်အေးသူ့ရဲ့သားမင်္ဂလာဆောင်ဆိုပြီးတော့ကျွန်တော်မရှက်ပါဘူးကျွန်တော်နိုင်ငံသားဆိုတဲ့ကျွန်တော်မြန်မာနိုင်ငံထဲကနေပြီးမှကျွန်တော်ပြည်ပကိုကျွန်တော်တခါရောက်ခဲ့မှုပါလေကျွန်တော်မရှက်ပါဘူးဒါပေမဲ့ကျွန်တော်ရောက်ခဲ့တာကျွန်တော်တရားဝင်ရောက်ခဲ့တာပါကျွန်တော်ခွေးတော့ပေါက်ကလည်းဝင်ခဲ့တာမဟုတ်ဘူးเนาะနိုင်ငံရေးခိုးလုံခွင့်နဲ့ဝင်ခဲ့တာလည်းမဟုတ်ဘူးဒီကောင်လေးအခုနေရတဲ့ပုံစံကကျွန်တော်အခုပြောချင်တဲ့အဓိကဟိုခုနအခုဒီစကားစုရဲ့အဓိပ္ပာယ်ကိုကျွန်တော်ပြောချင်တာကဘာလဲဆိုတော့ဒီကောင်ကအခုခဏပြန်ထားလိုက်ပါဒီကောင်ကဟိုဘယ်လိုပြောမလဲဟိုဖင်လန်လိုနိုင်ငံမျိုးကြီးမှနေတယ်ပေါ့ဗျာကျွန်တော်အဲ့တုန်းကခုနကျွန်တော်ပြောရယ်เนาะကျွန်တော်မက်ဒရက်စ်ကိုရောက်ခဲ့တုန်းကကျွန်တော်
ကျွန်တော်အဲ့တော့ကျွန်တော်ငငယ်ပဲပေါ့ဗျာကျွန်တော်10000ဖြည့်ပြီးကစားပေါ့နော်ကျွန်တော်ဦးလေးနဲ့သွားတော့ကျွန်တော်တို့အိန္ဒိယရူပီ1000ခွဲလောက်ကုန်တယ်1000ခွဲလောက်အိန္ဒိယရူပီအဲ့တော့ကမြန်မာငွေအဲ sorry အိန္ဒိယရူပီတစ်ချက်ကိုမြန်မာငွေ9ချက်ပဲရှိသေးတယ်IKI ခါကျွန်တော်တို့အိန္ဒိယရူပီ1000ခွဲလောက်ကုန်တယ်သူများမင်္ဂလာဆောင်ကိုသွားတာပေါ့ဗျာနော်ဒါအမျိုးကုန်ခဲ့ဘူးတယ်ဆိုတော့သူအခုဖင်လန်လိုနိုင်ငံမျိုးကြီးဆိုတာဒါဟိုဥရောပတမကပေါ့နော်ယူရိုမှနေတယ်ဆိုတော့ဘယ်လိုပြောမလဲအင်မတန်မကိုကုန်ကြစေကြီးမှာနော်ကျွန်တော်ထင်တာအင်မတန်မကိုကုန်ကြစေကြီးမှာကျွန်တော်ကြည့်နေတဲ့အမေရိကန်မှာနေတဲ့လူတွေကိုသူတို့စောတို့သူတို့အလုပ်တွေလုပ်ရတယ်သူသူများကိုကူညီခြင်းလို့ဆိုပြီးသူရေတံမှုလိုက်ကောက်ပြီးတော့တောင်သူများကိုသူကူညီခဲ့တယ်ပြီးလို့ရှိရင်နောက်တဲ့ဥဝေဆိုလို့ရှိရင်လည်းတက်စီဆွဲတယ်ပေါ့ဗျာမင်းတိုင်းရှောက်ပြောမလို့အစသဖြင့်အစသဖြင့်လုပ်တယ်သူကဘာလုပ်တယ်လဲသူကဘာလုပ်တယ်လဲသူဘာမှမလုပ်ဘူးလုံးရောပြဘူးခွေးတော့ဘောက်ကနေဝင်လာတာကျင်းတော့လည်းခွေးတော့ဘောက်ကနေပြေးသွားတာလို့ဟာအဲ့လေအာကျွန်တော်မဟုတ်ပါဘူးအာခေါ်ပြီးပြောရမယ်ကိုကြီးအကိုကြီးခဏမိုင်းညောက်ခေါ်ပေးမယ်လို့ပြီးတော့ဟို sorry ကိုကြီးပြောမှကျွန်တော်ရှုပ်ကုန်အဲ့တော့ तू အဲ့လိုဖင်လန်လိုနိုင်ငံမျိုးကြီးမှနေပြီးတော့ဘာလုပ်မှလည်းမလုပ်ဘူးမင်းတူလားမောက်တော့ဘာလုပ်မှမလုပ်တာဒီလေ तू เนี่ยပြောတာညာနဲ့ရှောက်ပြောတယ်ဒီဘာမှလည်းမလုပ်အဲ့တော့ပြေးတော့လည်းခွေးတော့ဘောက်ကပြေးတာဟာအဲ့ကောင်ကเอลีคุยโนบอกก็โตနေတာဟာเอลีအဲ့တော့အဲ့လိုအေးပါအေးပါမဟုတ်မင်းကတူဘာမှမလုပ်တာဘာလို့မင်းကိုယ်တိုင်လည်းမြင်ရမဟုတ်သူများပြောတဲ့ကြားနဲ့မင်းလျှောက်ပြောနေတာအာမင်းတို့ကအဲ့တော့အေးပါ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 ဟုတ်ပါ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 အဲ့တော့ तू ခုနကျွန်တော်အကိုကြီးပြောလိုက်သူပေါ့နော်သူတို့လည်းမြန်မာနိုင်ငံကနေမှခွေးတို့ဘောက်ကနေထွက်သွားတယ်အခုမြန်မာနိုင်ငံကိုခွေးတို့ဘောက်ကနေပြန်ဝင်လာခြင်းနဲ့ပြန်ဝင်ဖို့လို့သူကမြန်မာနိုင်ငံရဲ့မှတ်ပုံနဲ့လည်းမရှိဘူးကျွန်တော်တို့ဥမာပြောမယ်ဟို NRC ကပ်ပေါ့နော်ကျွန်တော်နိုင်ငံသားစီစီကပ်ပြသူ့မှာမရှိဘူးသူမြန်မာနိုင်ငံကိုလာလို့ရှင်လဲဧည့်သည်နိုင်ငံပုံစံမျိုးနဲ့ပဲလာလို့ရမယ်လာတာနဲ့လဲဒီကောင်ခွန်းလိမ့်မယ်ကျွန်တော်အမြဲတမ်းပြောပြတယ်ဗျဟိုမင်းကနာဆကကိုကောင်စီကိုမင်းအဝေးရက်နေစဲနေတာငါအဓိကဟိုငါပြောနေကြစကားပဲထပ်ပြောလိုက်မယ်မင်းလေစိတ်မင်္ဂလာလုံးလေစိတ်ကပီတယ်နဲ့စင်းတဲ့ချိန်ကြရင်မင်းပြည်လမ်းမှာရုပ်ထွက်ပြီးတက်စီငှားရင်ငှားမယ်ကွာမင်းအရင်ကိုပိုင်ကားနဲ့လာကြုံရင်ကြုံမယ်ကွာအဲ့ချိန်ကျရင်မင်းကားပေါ်မတက်ခင်မင်းဖေတွေဖာတွေနဲ့ငါတွေမောင်တွေကင်တုတ်เสียမလို့ဟဲ့အောင်မင်းအွန်လိုင်းဟဲ့အောင်စိုးဝင်းလို့မင်းအော်ရဲလာလို့ငါအဲ့တလုံးမဲမေးတာโอเคပါဗျဒါကျွန်တော်ရဲ့ဟိုဘယ်လိုပြောမလဲခဏလေးတော့ဒါကျွန်တော်ရဲ့ဒါနိုင်ငံရေးမှတ်ချက်စကားတော့မပြောရသေးဘူးဒီကိစ္စနဲ့ပတ်သက်ပြီးတော့ခဏလေး